အမထင်တော့ကျွန်တော်ကျွန်တော်ဂျမိန်နဲ့ဂျမိန်ကိုဟာဗာပြောရတယ်မသိဘူးပေါ့စီးလောက်တာလားဗာလဲပေါ့ကိုကစိတ်ထဲမှာဟိုဇွေးသွားဖြစ်သွားတာဒါပြီးတော့ပျော်သွားပါတယ်ကိုကိုင်းစီကိုလည်းနောက်တစ်ဆင့်ခေါ်သွားလို့အထူးကျေးဇူးတင်ပါတယ်ပေါ့နည်းနည်းသားတွေဟိုတွဲပေးလိုက်မယ်လို့မထင်တော့ဘူးဗျဝန်သားရယ်လို့တော့မဟုတ်ပါဘူးကျွန်တော်ကောင်းဆုံးလုပ်သွားမှာပါကျွန်တော်ဘန်းနိုင်အောင်အဲ့အ
ตัวเองไล่มั้ยโดไม่เห็นท้าอูเปียใส่แท้มาเลยตะเกเลยอ๋อตวยไปแล้วบ่วูลูบ่เนาะเห็นท้าบ่ไม่ตังเงินเนี่ยตู้บอกไปได้อย่างมะเนี่ยเนี่ยตวยไล่เนาะหลุๆจําเลยบ่จริงกูอะแม้ตวยแล้วตวยไปไล่เนาะหลุใส่แท้มาเนาะเอ้ยกว่าหลุตูเนี่ยแหละหลุยินดียินดีเนี่ยตังเงินเยอะซอเลยอีกว่าหลุดูเว้ป่ะบ่ากองตรงลงมั้ยสรุปใส่ไว้สิบ่าหลุเปลี่ยนตรงจินได้จี้บ่ไม่สิบ่ากองไม่ซิงกะบ่าไม่ได้เอาเสียตัวไม่ได้เอา
ဟုတ်ကဲ့ပါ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 ဟ
ยาอยู่ย่อมเลยสรุปสิทธิ์တော့ดีอ่ะหลุช้างเนี่ยบ่กูล่ะตูล่าบ่เดี๋ยวๆเดี๋ยวๆอยู่ย่อมเลยบ่เนาะเออสิทธิ์แท้มาတော့วุ่ยคว้ยลงไม่เอาเปียบาเปียวเลยสรุปเนี่ยสรุปว่าเนี่ยสิ้นปีเนี่ยชิ้นบ่มาเลยยังสิ้นแก่เนี่ยตอนนี้ดูโหตาในนายแล้วไม่อยู่สรุปเออสิทธิ์တော့หลุช้างไปดูอยู่เลยบ่เนาะเกเกอยู่เลยได้เฉยมาတော့เปลี่ยนมวยนี่กูอ่ะทุกข์ทรมานอยู่กูจังกูว่าจ้องเนี่ยตัวไม่อยู่สิทธิ์
Japan. Say the Mongol. ไปได้จะไปเอาต้อแล้วก็จะกลายได้เนี่ยพอดีอ่ะไม่ทันเอาอยู่เนาะเจ้าเจ้าไม่ได้จะไปหาบาเปล่าได้บ่ซี้ลุดาล่ะบาเลยบ่กูอ่ะใส่เด้มาโอ้ซุยตัวเป็ดตัวดาพี่เปาะว้าว่าเลยกูกวนซี้โหละเราจะซิงขอว่าเลยทุจีซุเด้มาเลยเนาะหลุซี้แค่มั้ยหลุญุลิ้นชิก็တော့ตะวะรอชื่ออ่ะบ่เนาะดาพี่เลยตัวผิดไหนเนี่ยเลยผิดไหนเนี่ยเลยสุดาก็จะเตยเอาตัวซี้รอ8ตัวก็รอชื่อเลยครับชื่อเลยสุดาจะหลุไรบ่เนาะกูแลหม
อ๋อမျိုးတော့မျိုးလင်းတာပေါ့နော်ဒီကံငါးတဲ့ငါးတဲ့ပေါ့ဟိုမှာပါခဲ့မယ်ညှိုးလင်းကြွတော့ရှိပါတယ်ဟုတ်စီလေးလုံးလုံးလုံးမယ်လို့ထင်ပါတယ်နောက်စင်းအတွက်တစင်မီတစင်ဆိုပုံမြင့်သွားတာဆိုလေဟုတ်ကောင်းဆုံးတော့ပြင်ဆင်ထားပါတယ်ဟုတ်ကောင်းဆုံးလည်းကြိုးစားသွားမှာပါကိုယ်ကလည်းအဲ့လိုရောရင်အပြင်းကြီးတော့မဟုတ်ပေမဲ့လေဒီလမ်းကြောင်းလေးထဲမှာဝင်လာခဲ့ရဆိုတော့အဲ့လိုတ
chin ni lout chin na bo no chin ni so chin ni chin ni lout chin ne eh pi lo device ko yin la prama so chano ye chi lan ma be eh pi lo chin ni set lout chin ma le ai yue chin ne chano ho la ba ho lo win na so re kan na yi de khu ko lo shao la la ma ho do le eh akang thong lo me so sait ne be la la so chano wa akang thong me lout daw ba me ho ban nai ga lo ho aimet ga lo shi lo shi ba le win na ye lo lo ma ho ba au chano akang thong lout daw ma ba ไอ้ moyen นี่ไม่หัวกูสุดเลยอเปลี่ยนแล้งจ้องมาสุดเลยแล้วบ่เนาะกูไอ้แม่กูก็ก้าวลงชอบตามมาบ่ครับก้าวลงตามอเมริกาปาคริเอทไปได้อ่าอเมริกาไอ้สิกก็วนาสวยหายอย่าเสียจนาบ่เนาะแต่แม้คริเอก็บีทาบ่ก้าวลงเลยไม่เสียจุดาบ่ได้บ่เนี่ยตัวแล้วเปียวไปครับเราอยู่ดูแลพี่สิบ่พี่สิเนี่ยไอ้แม่ก็จนเราก็ไอ้เป็น ကျွန်တော်အဲ့ဒီချင်းတွေလောက်ချင်တာလေချင်းတွေဖန်တီးချင်တာဆိုတော့အဲ့လိုခွေးတစ်ခွေးဆိုလိုအဲ့ဘန်ချက်ကိုတော့တည်ထားရတယ်ဗျစိတ်ထဲမှာလေအချိန်တော့ဟိုချိန်တော့ကန့်တတ်တော့မရှိဘူးပေါ့နော်စိတ်ကြိုက်တော့လုပ်မယ်အခွေအဲ့လိုဆိုလိုအဲ့ဘန်ချက်တော့ကိုယ်စိတ်ထဲမှာအဲ့မဲ့တော့ရှိရတော့အဲ့ဒီရောက်တော့မှာပဲဘရောလိုင်းဆိုရင်ကျွန်တော်ကနားထောင်ပြတာတော့ရောဘော်တိုင်းမဲ့လိုခရီးရှင်းလ
ကောင်းဆုံးဖြစ်အောင်လည်းဖန်တီးခြင်းနဲ့အဲ့ဒါအိမ်မက်ပါပဲအော်အော်အမ်ကျွန်တော်ဖုန်းကဒီ voice မှာပြရင်တော့ပုံနေမရှိဘူးဘာပြောလဲဆိုကျွန်တော်ဖုန်းက
ချိုင်မှန်နေလဲကွဲနေအဲ့မဲ့ဟိုမျိုးတွေလည်းအပူမကဲချင်အင်းရလဲဟိုဖြစ်တယ်မဟုတ်ဘူးဆိုတော့လာကနေကနေတိတ်ဖုန်းကအဆင်မပြေဘူးချင်းနေပါရောနားထောင်လို့ရပါ့ဘလို့ဓာတ်ပုံနေပါညာရဲဖို့ဆိုအဲ့ကြောင့်တိတ်တပွဲမမရရအမတ်တရပုံတိတ်မရှိခဲ့ဘူးကြောင်တပွဲစဉ်အဲ့ကြောင့်ခုချင်းတိတ်မတွေ့ဘူးအဲ့နဲ့ဖုန်းကမကောင်းတာကို live တွေပါလွန့်လွန့်ပြတ်သွားတာပေါ့နော်အဲ့ကျွန်တော်တို့အဲ့မှာ blind audition ပြီးတော့ live လွန့်ပြတ်တော့အဆင်မပြေဘူးဖုန်းစမ်းပြီးတော့အကိုဖုန်းနဲ့လွန်းလွန်းတော့အဲ့ဒါမျိုးရတိရောကျွန်တော်အမေရအဲ့ပြောအမေရတူမရအဲ့အမေအကိုရင်ဦးလေးပေါ့သူတို့ကတယောက်ကိုပစံဘလောက်ဘလောက်ဆိုပြီးအစုပြီးတော့ဖုန်းဝယ်ပြီးလိုက်တာစင်ကြီးရောအဲ့မှာတော့အရင်တော့ဖုန်းလေးကဘာမှအဆင်မပြေဘူးတုံးလားကိုရောစင်ပြေပါဟိုကသူ့ကိုဝယ်ပြီးလိုက်တာစုပြီးတော့ပစံပူပြီးလိုက်တာအဲသူတို့လည်းသွားလာတာအဆင်မပြေလို့နေရဆိုတော့အဲပစုပြီးတော့ပစံလွယ်ပြီးတော့သူလွယ်ပြီးတော့ဘယ်လောက်လဲ၄၅သိန်းနားမသိအဲ့နဲ့ရရလို့အဆင်ပြေလို့အဆင်ပြေရဝယ်လိုက်မယ်ဆိုပြီးကိုယ့်ကိုယ်ဝယ်လိုက်တာလက်ဒီပါရောတဲ့တော့ကောင်းပါကောင်းပါအဆင်ပြေတော့ကျန်နိုင်တယ်အဆင်ပြေတော့တချင်းနေပါနားတော့ညနာတော်တော်လေးအဆင်ပြေသွားတယ်အခုလုံးချင်တဲ့ဟာလေးအခုဆော့ဝဲလေးနည်းနည်းသုံးချင်တဲ့ဟာလေးရှိလေအားလေးလည်းအဆင်ပြေသွားthe boys go the boys မှာကိုကြည့်ပြီးတော့အပင်းရံပြိတ္တတွေအားလုံးလည်းအခုချိန်ကယောဂကိုဗစ် -19 နဲ့အားလုံးကအဆင်မပြေဖြစ်နေရောပြီးတော့ကျန်းမာရေးလည်းအထူးဂရုစိုက်စေချင်ပါတယ်ပြီးတော့အပြင်းတွေပါထွက်လို့ရှိရင်လည်းတခြားလေးမက်ဆီပါတွေတက်ပြီးတော့တခြားလေးဂရုစိုက်ပြီးတော့တွားကြပါအားလုံးလည်းဂရုစိုက်ကြပါလို့ပြီးတော့ဒီဂီတချစ်တဲ့ညီကိုတွေပေါ့နော် the boys မြန်မာအပင်းရံညီကိုတွေအားလုံးလည်းကျွန်တော်ကောင်းဆုံးကြိုးစားသွားပါမယ်လို့ပြီးတော့ဒီပြိုင်ပွဲပြန်ရောက်သွားလို့ရှိရင်လည်းကျောက်ကိုပိုင်ချင်းတွေနဲ့ကောင်းဆုံးပြန်ပြီးတော့ညီကိုတွေနဲ့ရင်းနှီးမှုရအောင်ကျွန်တော်ပြန်လုပ်ပါမယ်လို့အားလုံးအထူးကျေးဇူးတင်ပါတယ်အားလုံးကြောက်မိုင်းကြီးဆိုင်ပါ